chelsea ကိုအားပေးနေကြတဲ့ chelsea ချစ်ပရိသတ်တွေ chelsea ချစ်ညီကိုတွေအားလုံးကိုမင်္ဂလာပါလို့ပြန်လည်ပြီးတော့နှုတ်ခွန်းဆက်သလိုက်ပါရခင်ဗျာ chelsea သတင်းတွေ chelsea အကြောင်းအရာတွေကိုပဲအမြဲတမ်းပုံမှန်သီးသန့်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CBTV YouTube Channel ကနေလည်းပြန်လည်ပြီးတော့ကြိုဆိုလိုက်ပါရဆိုတော့ chelsea သတင်းတွေ chelsea အကြောင်းအရာတွေကိုအမြဲတမ်းနားဆင်ခြင်းနဲ့ကျွန်တော်ရဲ့ညီကိုတွေအတွက်ဒီကနေ့ view လေးတက်မှာတော့ဒီနေ့မနက်ခင်းထိရရှိထားတဲ့ chelsea သတင်းလေးတွေကိုစူးစီးဖို့ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဒါမက်ကီလီယန်မန်းရဲ့ report တွေကိုအရင်ဦးဆုံးကျွန်တော်တင်ပြပေးကြပါတယ်သူရဲ့ပထမဆုံး report တစ်ခုကတော့ဒါ Sacramento King ရဲ့ owner ဖြစ်သူ Vivek Rana David ကဆိုလို့ရှိရင်အကယ်၍ Chelsea အသင်းကိုဝယ်ယူတဲ့နေရာမှာ Liverpool အသင်းရဲ့ဥက္ကဋ္ဌဟောင်းဖြစ်သူ Sir Martin Brighton ဒါနိုင်ရခဲ့မယ် Chelsea တင်းကိုဝယ်ယူနိုင်ခဲ့မယ်ဆိုလို့ရှိရင်သူ့အနေနဲ့ minority investment တွေကိုပြုလုပ်သွားဖို့ရှိတယ်ဆိုပြီးတော့ဒါ Mark Kylian Mann ကဖော်ပြလာခဲ့တာပဲဖြစ်ပါတယ်တစ်ဆက်တည်းမှာပဲလက်ရှိချိန်မှာ Chelsea တင်းကိုကန့်လန့်ထားတဲ့ကန့်လန့်ချက်တွေဟာဆိုလို့ရှိရင်လာမယ့်ရက်တွေမှာအ мян ဆုံး Ring Group ကနေပြီးတော့ဒါဘသူတွေကတော့ဥဆောင်နေပါတယ်ဆိုပြီးတော့ဒါထုတ်ပြန်ပေးဖို့အတွက်အလိုရှိနေတယ်လို့ဖြစ်နိုင်ရင်တော့ဘယ်ကလန်းသူကတော့ကျွန်တော်တို့အကောင်းဆုံးအနေထားမျိုးမှာရှိတယ်ဆိုပြီးတော့ Ring Group ကနေကြီးညာစီခြင်းတဲ့အကြောင်းဒီကလန်းသူတွေဘက်ကမျှော်လင့်နေတယ်ဆိုပြီးတော့ Mark Kylian Mann ရဲ့ report ကဖော်ပြခဲ့တယ်။နောက်တစ်ဆက်ထဲမှာပဲလက်ရှိချိန်မှာ Chelsea တင်းကိုကလန်းထားတဲ့ဒီအစုအဖွဲ့တွေဟာဆိုလို့ရှိရင်သူတို့တွေအားလုံးထဲမှာ Chelsea တင်းကိုတကယ်ကို heavyweight offer မျိုးနဲ့ကလန်းထားတဲ့ကလန်းသူတူရှိနေတယ်လို့ယုံကြည်နေကြကြောင်းလည်းဖော်ပြလာခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့လည်းဒါသူတို့လိုပါပဲအ мян ဆုံးသိကျနေပါပြီ။နောက်ကျွန်တော်တို့ David Austin ရဲ့ဖော်ပြချက်ရတော့ဒီလိုမျိုးကလန်သူတွေဘက်က Rain Group ဘက်ကနေပြီးတော့ဒါမျိုးဒါကြီးညာစီခြင်းတဲ့အချိန် David Austin နဲ့ Sky Sport တို့ရဲ့ဖော်ပြချက်မှာတော့ Rain Group ဘက်ကလည်းသူတို့အနေနဲ့ဒီ match လကုန်လောက်မှာ Chelsea အသင်းကိုဝယ်ယူဖို့အတွက်ကလန်တဲ့သူတွေတဲကအဖြစ်နိုင်ဆုံးတစ်ခုကိုကြီးညာဖို့အတွက်ယုံကြည်မှုရှိနေကြောင်းလည်းပြန်လည်ပြီးတော့ဒါ report တွေထွက်ပေါ်နေတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေ match လကုံလောက်ကိုတစ်ချက်လောက်စောင့်ကြည့်သွားဖို့အတွက်လိုအပ်ပါတယ်ဆိုတော့ကန်လန်းတဲ့သူတွေကတော့တကယ်ကိုအများကြီးပါပဲသူတို့တွေအားလုံးကလည်းသူတို့ပြင်နိုင်ခြင်းနဲ့သူတို့ဆိုတာကိုကျွန်တော်ရဲ့ရှေ့က video တွေမှာလည်းပြောကြခဲ့ပါတယ်ဆိုတော့ဆန္ဒရတော့အရန်မစော့ပါနဲ့ကျွန်တော်ပြောသလိုပဲအရန်ကြီးလဲမြန်မြန်တော့ပြီးဖို့ဆိုတာကဒီကိစ္စသည်ရှုပ်ထွေးတဲ့ကိစ္စတစ်ခုဖြစ်တဲ့အရန် complex ဖြစ်တဲ့ကိစ္စတစ်ခုဖြစ်တဲ့ဒါပေမဲ့အရန်ကြီးလဲကြာလို့မရဘူးဆိုတာကိုသူတို့အားလုံးသိတယ်ဝယ်သူတွေဘက်ကရောရောင်းမဲ့ဒါကျွန်တော် Chelsea တင်းဘက်ကရောရိုမန်ကိုရိုင်ရောသိလိမ့်မယ်လို့ကျွန်တော်ထင်တယ်အချိန်ဆွဲထားလို့ကောင်းတဲ့ကိစ္စမျိုးမဟုတ်သလိုမြန်မြန်ပြီးဖို့ဆိုတာကလည်းရှုပ်ထွေးတဲ့ကိစ္စတစ်ခုဆိုတော့ကျွန်တော်တို့တွေပုံမှန်လေးစောင့်ကြည့်သွားဖို့အတွက်လိုအပ်နေတာပဲဖြစ်ပါတယ်နောက်ကျွန်တော်တို့တွေ Matt OC ရဲ့ဖော်ပြချက်အရဒါကတော့ကျွန်တော်တို့ရှင်းပါတယ်ကျွန်တော်တို့ FA Cup Semi Final အဖြစ် Chelsea တင်းက Crystal Palace အသင်းနဲ့ရှင်ပြိုင်မှုရှိတဲ့အချိန် Crystal Palace အသင်းမှာအငှားကစားနေတဲ့ကျွန်တော်တို့ရဲ့ကိုယ်လေကစားသမားလေးကော်နာဂလာဟာချက်စီးတဲ့ရှင်ပြိုင်မဲ့ပွဲစဉ်မှာပါဝင်ခွင့်ရမှာမဟုတ်ဘူးလို့သိရပါတယ်။အစောကြီးတည်းကလည်းချက်စီးအသင်းကတော့သူတို့ရဲ့လုံးပလေယာတွေကိုသူတို့နဲ့ပြန်တွေးတဲ့အခါမှာအသုံးပြုလို့မရဘူးဆိုပြီးတော့အငှားချတဲ့ကစာချုပ်ထည့်ချုပ်ထားတာရှိတယ်။ဒါပေမဲ့တစ်ဖက်မှာလည်း FA ရဲ့ rule တွေကိုယ်တိုင်ကသူတို့အနေနဲ့ဒါမျိုးအငှားချရတဲ့ကစားသမားတွေကိုသူတို့ရဲ့မိခင်အသင်းနဲ့ပြန်တွေးတဲ့အခါမှာပါဝင်ကစားခွင့်မပေးတာဘူးပေါ့နော်။မလိုလားအပ်တဲ့ဒါကျွန်တော်တို့အရာတွေဖြစ်မှာဆိုလို့ပေါ့နော်။ဘာလို့ဆိုချက်စီးတဲ့ကစားသမားဖြစ်နေတော့ဒါ FA ဘက်ကတော့သူ့ရဲ့စီမင်းစည်းကမ်းအရကန့်သက်ထားသလို Chelsea တင်းဘက်ကလည်းစာချုပ်ချုပ်ဆိုတွေကတော့ဒါမျိုးချုပ်ဆိုထားတာဖြစ်တဲ့အတွက်ဒါကျွန်တော်တို့တွေကာနာဂလဟာအနေနဲ့ FA Cup Semi Final ပွဲစဉ်ကိုဒါပါဝင်ပြီးတော့ကစားခွင့်ရမှာမဟုတ်ပါဘူး။နောက်ကျွန်တော်တို့ BBC Sport ရဲ့ဖော်ပြချက်အရကျွန်တော်တို့ရဲ့နီးပြဟောင်းဖြစ်သလိုလက်ရှိ Tottenham Hotspur အသင်းရဲ့နီးပြဖြစ်သူ Antonio Conte ကတော့လက်ရှိအင်္ဂလန်မှာသူ့အတွက်တခြားသောအသင်းတွေထက်ပိုကောင်းတဲ့အသင်းက၄သင်းပဲရှိတယ်လို့ပြောကြခဲ့ပါဗျ။အဲ့အသင်းတွေကတော့သူဟာ Manchester City, Manchester United, Chelsea နဲ့ Liverpool အသင်းတို့ပဲဖြစ်တယ်ဆိုပြီးတော့ Antonio Conte ကတော့အင်္ဂလန်မှာတခြားသောကလပ်အသင်းတွေအားလုံးထက်တာတဲ့အသင်း၄သင်းသူ့ရဲ့စိတ်ထဲမှာရှိနေတဲ့၄သင်းအကြောင်းကိုပြောကြခဲ့တဲ့နေရာမှာသူ့ရဲ့အသင်းဟောင်းဖြစ်သူအသင်းဟောင်းဖြစ်တဲ့ Chelsea အသင်းကလည်းပါဝင်ခဲ့တာပဲဖြစ်ပါတယ်။နောက်ကျွန်တော် Times Sport ရဲ့ report ဘက်ကိုတစ်ချက်သွားကြည့်ရင်လက်ရှိချိန်မှာ London အခြေစိုက်ပိုင်ဆိုင်မှုတွေကိုစီမံခန့်ခွဲတဲ့ company ဖြစ်တဲ့ Santricius ဟာဆိုလို့ရှိရင်လက်ရှိချိန်မှာဒါ Chair Captain မှ Hoofan Manager Jonathan Lawry တို့နဲ့ယခင်ကကျွန်တော်တို့ဒိမ့်မတ်မှာရှိတဲ့ FC North Zealand တို့ရဲ့ Share အများစုကိုပိုင်ဆိုင်ခဲ့တဲ့ဒ
ဒါထရိတ်ကပီတယ်ရဲ့ဘိုးဖစ်တို့နဲ့အတူပူးပေါင်းပြီးတော့ချက်စီသင်းကိုလေလံတင်ဖို့အတွက်ဝယ်ယူဖို့အတွက်လေလံဆွဲဖို့အတွက်ဒါဆုံးဖြတ်နေတယ်ဆိုပြီးတော့သိရတာပဲဖြစ်ပါတယ်။အဲသူတို့ရဲ့ဒီဖန်ဒီအများစုဟာဆိုလို့ရှိရင်လေဒါချက်စီသင်းရဲ့စီစဉ်တစ်ကတ်ကန်ထားတဲ့သူတွေရဲ့စီကနေပြီးတော့လာတဲ့ငွေကြေးအများစုနဲ့ချက်စီသင်းဘက်ကိုပြန်လည်ပြီးတော့ကန်လန့်ဖို့အတွက်ပြင်ဆင်နေတာဖြစ်တယ်လို့လည်းသိရပါတယ်။ဒါပေမဲ့အခုမှပြင်ဆင်နေတယ်ဆိုလို့ရှိရင်တော့တော်တော်လေးနောက်ကျနေပြီလို့တော့ပြောလို့တော့ရတယ်။သို့ပေမဲ့သူကဒါချက်စီသင်းကိုအားပေးကြတဲ့ဒီစီစဉ်တစ်ကတ်ဟိုလာတွေရဲ့စီကလာတဲ့ fan တွေနဲ့တခြားသောအစုအယရှယ်ယာတွေနဲ့ပေါင်းပြီးတော့သူတို့ကချက်စီသင်းကိုဝယ်ယူဖို့ကြိုးပမ်းနေတာဖြစ်တယ်။ဒါပေမဲ့သူတို့ရဲ့တာဝန်ရှိသူတွေပြောကြားထားတာကလည်း Rain Group အနေနဲ့ကခုနပြောလို့ပေါ့နော်။တကယ်ကိုရှုပ်ထွေးတဲ့အရာတွေကိုလှုပ်ဆောင်နေရတဲ့အချိန်သူတို့ကလည်းအသင်းကိုချစ်လို့ဒီလိုမျိုးလုပ်တယ်ဆိုပေမဲ့ဒါကလွယ်ကူတဲ့ကိစ္စမျိုးတော့မဟုတ်ဘူး။အသင်းကိုချစ်တိုင်းလဲအဲဒီအသင်းကိုအုပ်ချုပ်လို့ရတာမျိုးတော့မဟုတ်ဘူး။စီမံခန့်ခွဲမှုပိုင်းနေမှာတော့တို့တွေလောင်းထပ်ပုံစံမျိုးနဲ့စဉ်းစားထားတာတွေပါလို့ရှိတယ်ဆိုပြီးတော့ပြောကြခဲ့တယ်။သို့ပေမဲ့ကန်လန်ချက်ကတော့အခုချိန်ထိမကန်လန်ရသေးဘူးဆိုရင်တော့တော်တော်တော့နောက်ကျနေတဲ့ကန်လန်ချက်တစ်ခုဖြစ်တော့ကျွန်တော်ရှုမြင်ပါတယ်။ဆိုတော့နောက်ကျွန်တော်မေရာဖုတ်ဘောရဲ့ဖော်ပြချက်တွေဘက်ကိုတစ်ချက်သွားကြည့်ရင်ကျွန်တော်တို့ရဲ့နီးပြဖြစ်သူသောမတ်တူခေရဲ့လက်ရှိဖြစ်ပေါ်နေတဲ့ချက်စီးသင်းရဲ့ saturation နေနဲ့ပတ်သက်ပြီးတော့အာသူ့ရဲ့အမြင်လေးတွေကိုပြောပြထားတာဖြစ်ပါတယ်။တူခေကတော့သူပြောခဲ့တာကဒီ saturation ကိုသူတို့အနေနဲ့မလွှမ်းမိုးနိုင်ဘူး influence မရှိဘူးပေါ့နော်သူတို့အနေနဲ့ဒီ saturation ကိုလည်းပြောင်းလဲဖို့အတွက်သူတို့မစွမ်းနိုင်ဘူးထိုတဲ့အတွက်သူတို့မှာလောလောဆယ်သူတို့လောက်ရမှာတစ်ခုကလက်ရှိ saturation ပေါ်မှာသူတို့တွေဘယ်အရာကိုသူတို့လှုပ်ဆောင်နိုင်တယ်လဲဘယ်အရာပေါ်မှာသူတို့အနေနဲ့ focus ထားပြီးတော့လွှမ်းမိုးမှုလုပ်နိုင်တယ်လဲအပေါ်မှာသူတို့တွေစဉ်းစားမှာဖြစ်တယ်ဒီအရာတွေနဲ့ပဲသူတို့ကလက်ရှိပြသနိုင်နေတဲ့ performance ကောင်းတွေကိုပြသထားနိုင်တာဖြစ်တယ်ဆိုပြီးတော့တူခေကတော့ပြောကြခဲ့တယ် Chelsea မှာသူ့အနေနဲ့စရောက်ကလေးကသူအကြိုက်တွေ့ပြီးတော့တကယ်ကိုကောင်းမွန်တဲ့အချက်တခုရှိတယ်အဲ့ဒါကဘာလဲဆိုတော့ club အသင်းကတကယ်ကိုရည်မှန်းချက်ကြီးမားတဲ့ club အသင်းတစ်သင်းဖြစ်ပြီးတော့အသင်းမှာရှိတဲ့တာဝန်ရှိသူတွေဟာဆိုလို့ရှိရင်လေအသင်းမှာရှိနေတဲ့ကစားသမားတွေကိုတကယ်ကို maximum level performance တွေကိုပြသနိုင်ဖို့အတွက်အမြဲတမ်းဒီတွန်းအားပေးဆုံးဖြတ်ထားတဲ့ဒါအဖွဲ့ဝင်တွေဖြစ်တဲ့အတွက်တကယ်ကိုချက်စီးသိင်းရဲ့ဒီအချက်တွေကတကယ်ကိုသူ့အတွက်ကောင်းမွန်တဲ့အချက်တွေဖြစ်တယ်ဆိုပြီးသူကတော့ပြောကြခဲ့တယ်။အဲ့ဒီအချက်တွေထဲမှာဆိုလို့ရှိရင်အာယုံစူးစိုက်မှုရှိဖို့ပြီးတော့လေးစားမှုရှိတဲ့အပြုမူတွေနဲ့အသင်းအဖွဲ့စိတ်ဓာတ်ရှိဖို့အတွက်လည်းချက်စီးသိင်းဘက်ကပလေယာတွေကိုအမြဲတမ်းဒါကျွန်တော်တို့ဒီတိုက်တွန်းလေးရှိတယ်ပေါ့နော်။အဲလမ်းပြလေးရှိတယ်ဆိုပြီးတော့သူကပြောကြခဲ့တယ်။ဒါတွေဟာအခုချိန်မှာသူတို့အနေနဲ့အားကိုးတကြီးအားကိုးနေရတဲ့အရာတွေဖြစ်ပြီးတော့တကယ်ကိုချက်စီးသင်းကအထင်ကြီးစရာကောင်းတဲ့ rule တွေ spirit တွေရှိတဲ့အသင်းတစ်သင်းဖြစ်ကြောင်းသောမတ်တူကေကတော့ပြောကြခဲ့တယ်တူကေကတော့ချက်စီးသင်းမှာတော်တော်လေးကိုပျော်နေတာဗျတစက်ထဲမှာပဲသူပြောခဲ့တာကတော့ဒါလက်ရှိအယောင်းဝယ်ကိစ္စပေါ်မှာတော့သူတို့အနေနဲ့တည်တင်းတလောက်တော့သူတို့တည်ထားတယ် offer တွေကလက်ရှိချိန်မှာအများကြီးပဲချက်စီးသင်းရဲ့ပုံဖွဲ့ခါဆိုလို့ရှိရင်လည်းလက်ရှိချိန်မှာအစိုးရနဲ့အတူအကောင်းဆုံးသောဆုံးဖြတ်ချက်တွေကိုချနိုင်ဖို့အတွက်ဖြစ်နိုင်သမျှအမြန်ဆုံးဖြစ်နိုင်ဖို့အတွက်လုံဆောင်နေတယ်ဆိုပြီးတော့သောမတ်တူကေတော့ပြောကြခဲ့တယ်ဒါကသူတို့လုံလုံလောက်လောက်သိရတယ်လို့ပဲသူပြောခဲ့တယ်ဒါအပြင်လက်ရှိချိန်မှာကစားသမားတွေအနေနဲ့လည်းမှန်ကန်တဲ့စိတ်ဓာတ်မျိုးထားရှိပြီးတော့ကိုယ့်ရဲ့အကောင်းမြင်စိတ်တွေကိုပြသဖို့လိုတယ်ဒါကိုလိုချင်တဲ့အဟာတစ်ခုတည်းကိုဆွဲပြီးတော့မကင်ဖို့နဲ့ကျွန်တော်တို့ဒီလိုမျိုးမပြောင်းလဲနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့လည်းဒါအများကြီးမစိုးရိမ်ပဲနဲ့သူတို့လှုပ်ဆရာရှိတဲ့အားလုံးကိုလှုပ်ဆောင်သွားဖို့အတွက်ပလေယာတွေမှာရောသူ့မှာရောတာဝန်ရှိတယ်ဆိုပြီးတော့သောမတ်တူကေကတော့ပြောကြခဲ့တယ်ဆိုတော့သူ့အနေနဲ့လက်ရှိအခြေအနေပေါ်မှာ trainee တွေကိုသူတို့သွားမယ်အေးအေးဆေးဆေးပဲသူတို့လုပ်စရာရှိတာကိုလုပ်မယ်သူတို့ရဲ့ပဝင်းချင်မှာသူတို့လုံတဲ့အရာတွေအားလုံးကိုလုပ်ပြီးတော့သူတို့ support လုပ်တဲ့အရာတွေကို support လုပ်သွားမယ်ဒါကလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့သောမတ်တူခဲရဲ့ခံစားချက်တွေပဲဖြစ်ပါတယ်ဆိုပြီးတော့ပြောကြခဲ့တာပဲဖြစ်ပါတယ်ဆိုတော့တူခဲအနေနဲ့ကျွန်တော်လည်းဒီအခြေအနေပေါ်မှာအကောင်းဆုံးဂိုင်းတွင်နိုင်တယ်လို့ကျွန်တော်ယူဆပါတယ်တူခဲရဲ့ဥဆောင်မှုတူခဲရဲ့ခေါင်းဆောင်စိတ်ဓာတ်အပြည့်နဲ့အသင်းသားတွေကိုဒီအခြေအနေကြီးကိုဗျာလုံးဝကွင်းတွင်းဆွတ်ဆောင်ရည်တွေကိုအထိကိမခံတဲ့အပြင်ကျွန်တော် match လာတလာလုံးမှာလည်းရှုံးပွဲလုံးဝမရှိခဲ့ဘူးတိုက်စစ်ကလည်းရာဂို15ဂိုးအထိကိုရှိခဲ့တယ်တကယ်ကိုကောင်းမွန်တဲ့မှတ်တမ်းမျိုးနဲ့မထင်မှတ်ထားလောက်အောင်အသင်းကနည်းနည်းလေးတောင်ရိုင်းနေသွားခြင်းမရှိဘဲနဲ့ရှေ့သို့လုံးဝဥတီပြီးတော့တကယ်ကိုထက်မြက်တဲ့တိုက်စစ်ကိုလည်းမြင်လာရသလိုသူပြောခဲ့တဲ့အတိုင်းပဲပြိုင်ဘက်အသင်းတွေအနေနဲ့ချက်စီးသင်းကိုရင်မဆိုင်ရဲတဲ့အသင်းတစ်သင်းဖြစ်အောင်တိစောက်သွားမယ်ဆိုတဲ့အတိုင်းပဲအချိန်နေပဲရောက်ရောက်တူခဲဟာသူ့ရဲ့စကားကိုသူတီးတဲ့နီးပြတယောက်လို့ထင်ပြီးတော့ချက်စီးတင်းအတွက်လည်း right manager တယောက်လို့ကျွန်တော်ကတော့အပြေဝယုံကြည်ပါတယ်ဆိုတော့ချက်စီးတင်းတွေကိုအမြဲတမ်းကျွန်တော်တို့အပါတရားနားဆင်ခြင်းနဲ့ညီကိုရီကိုကျွန်တော်အနေနဲ့တင်းလေးတွေစူးစီးပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ညီကိုရီအားလုံးလည်းကျေနပ်အားရလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်
ဆိုတော့ရင်မှတ်တူချင်းအားပေးကြတဲ့ချက်စီချင်းညီကိုတွေအနေနဲ့ကျွန်တော်ရဲ့ channel လေးကို like and subscribe မလုပ်ပါသေးရင် like and subscribe လေးလုပ်သွားပေးကြပါအောင်ဗျနောက်ပြီးတော့ချက်စီ group လေးတွေကိုလည်းတခြားသောပရိသတ်တွေသိအောင်လို့ share လေးတွေနဲ့ကူညီပေးသွားလို့ရပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်ချက်စီသတင်းတွေနဲ့ပြန်လာခဲ့ပါမယ် see you next video ပါနော်